Ladies and gentlemen, I'm Sang Kang. My name is Wife Guler again from sanjigura.org. ဒီနေ့ကတော့မှကျွန်တော်မိတ်ဆွေတို့ကစ်ဒေါင်းလုဒ်လုပ်တဲ့နေရာကိုသင်ပြပေးမယ်။ကျွန်တော်ရှင်းသင်ခန်းစာမှာလာရပင် ဒီဆောင်ထဲမှာတော့တင်ပြပေးချင်မှာတင်ပြပေးမယ်နောက်ပိုင်းတော့ကျွန်တော်တင်ပြပေးဖို့ရှိရင်အဗန်ဆောင်ထဲမှာတော့အဲ့တော့ကစ်ကိုကျွန်တော်တစ်ချက်နှိပ်ချလိုက်နှိပ်ချပြီးတော့ဟာအမကစ်ကိုကင်းတဲ့ပတ်သက်တဲ့စာမျက်နှာအောက်ရောက်ပြီပဲနော်ကစ်.xcm.com နဲ့အဲ့ဒီမှာကျွန်တော်ဒီမှာဒေါင်းလုဒ်ကိုတစ်ချက်ပြပေးနေလိုက်မယ်ဒေါင်းလုဒ်ကိုတစ်ချက်နေကျွန်တော်မတ်ဝတ်စ်ဒေါ်လာဝင်း
Use git from the window command prompt so we can check PHP Store install on me, no? Okay, can I saw it? I don't need to get install on. Digiga Linux command line do jo tong ju jene chang digigo tong na no chong wa di project ma no na ba ja no now jo event sa au ma ja da jo business sa au to li business ye ro mo ho bo tong ju ho laravel jo phanti ti sao paw chong sa au bo pye jo event sa ja ja laravel project structure ye jo the class ti jo ti ti paw ma ai ja ja no jo mai sui ko ko ye project ko online sa au ma online github program ma tin le ni pya ai me community ma le no okay jo view node ဒီပါ रे ကျွန်တော်တစ်ချက်ဖြတ်ထားပြီးတော့ finish ပဲတစ်ချက်နေလိုက်မယ်ဒါဆိုကျွန်တော်ကွန်ပျူတာမှာ git ကို install လုပ်ပြီးွားတယ်အဲ့တော့ git install လုပ်လားမလုပ်လားကျွန်တော်သိချင်ရင်ဒီမှာတစ်ချက်သွားလိုက်သွားပြီးတော့ git ရှိလားကြည့်လိုက်ဒီမှာ git bash ဝင်နေလိမ့်မယ် git bash ကိုတစ်ချက်နေလိုက်ရင်ဒီ git bash window လေးပေါ်လာလိမ့်မယ်အဲ့မှာကျွန်တော် unless ဆိုပြီး list command ခေါ်ကြည့်လိုက်ရင်ဒါကျွန်တော်ရဲ့ list command နဲ့ခေါ်လို့ရတဲ့ app data တွေရော desktop တွေရောအဲ့တော့ desktop လည်းဝင်နေတယ်ဆို cd dsk dob desktop ကိုယူဝင်ဒါဆို desktop တွေရောက်ပါလိမ့်မယ်နော်desktop မှာ parsef folder ကြီးချင်း unless command list command linux လို့ကြည့်လို့ရပြီเนาะအဲ့တော့ဒါဆိုကျွန်တော်အောင်မြင်သွားတဲ့ git ကို install လုပ်ပြီးွားပြီနောက်တင်ကြတာကြာရင်ကျွန်တော်က
composer, and a cool don't do your other lila, my project could be some or not.